ကိုယ်ကစီကံထုတ်တာပဲလေလိုအလုပ်ထုတ်တော့ဥရရတော့ဟိုလုပ်ရအောင်လို့ဝမ်းတာပါလေလိုအလုပ်တို့ထုတ်တာလေဟုတ်တယ်မလားဟိုပန်းချာနေပိတ်တယ်ဘာညာဆိုရလဲလိုအလုပ်ပိတ်တာဟိုတို့ကမပိတ်ဘူးလေဟိုတော့ပြီးပြီးလေးဘန်းပြရမယ်နေအဲ့မှာလဲတာတိတဲ့အတိုင်းလာကြတာဟိုမက်တက်တဲ့လူပါလို့မက်တက်တဲ့လူပါလေကုသမှုတော့အခုပန်းချာနေပိတ်လိုက်တဲ့အတွက်ဥလေးလေးတီဗီကြီးတဲ့ခါမှာဒီရာခိုင်နှ
ตั้งแต่เราอยากให้หนูจะว่าได้จริงๆเนาะเปลี่ยนพูดด้วยมาบ่ได้เอาได้มั้ยล่ะโหนักงานเราก็เลยรู้อะรู้ไว้เจอรู้ดูมาไปดําบ่ได้อุ๊ยคนน่ะกูก็เลิกกันเนี่ยบาสรุปว่าโหกูเสียได้แล้วโทรมาย้อมออกบ่ได้แหละรู้อะรู้กูก็ได้ชื่อแล้วส่งกองอยู่ดิได้แหละโหถ้าไม่กองสรุปแล้วรู้อะรู้ก็มาอย่าไปท่าได้บ่มาน้องโดแล้วจังกองล่ะอารมณ์สิบีมาบ่ได้กูเลยรออะรู้บ่มีนะบ่เนาะเอ้อล่ะก็รู้อะรู้ทุบเปลี่ยนเนี่ยอเมริ
ตัวมาผมไม่ยอมจีนไปตัวยอมจีนเลยจะมารู้เรื่องยอมจีบอะไรจะมาเยี่ยมวินิธานาทุกอย่างเนี่ยเช็ดดีสวยจะมารู้ตีเจ้าไรนามาบ้าง ไอ้โม่แต่ช่วงนี้อะไรก็รอเนี่ยเนี่ยใครเข้าใจมาบ่แต่ช่วงนี้อะไรก็รอผมไม่ได้ตัวจ้ามาบ่เนาะไอ้ทั้งเกี่ยงเนาะถ้าก็รู้แต่พี่รู้กล้องเนี่ยรู้เลยจ้ามาบ่ก็รู้เลยสุดรู้เลยเจ้ามาเยี่ยมเนี่ยทิ้งก็มุดกูกูเจ้าตัวเราบ่ทิ้งก็ไม่ใช่เนี่ยเนี่ยสายทิ้งก็ชิลกับผู้เซนจิตัวเราที่ว่าก็ป้องสุดที่เราป้องเราบ่เลยแต่ว่าเขาเดี๋ยวมาแล้วแต่ไม่รู้จริงๆว่าจ้ามาจะได้รู้จริงๆว่าผู้เด
အဲအဲ့ဒါကနှစ်ပိုင်းပါနိုင်ငံတော်ဆိုရကအခုလိုကျွန်တော် COVID-19 နဲ့ပတ်သက်တဲ့တတိယပြည်ပမဲ့ဆိုရင်ကျန်းမာရေးနဲ့ပတ်သက်တဲ့ညချချက်တွေအများကြီးပြင်းကျန်းမာရေးနဲ့အားသာဝင်ဌာနထုတ်ပြန်တဲ့ညချချက်တွေကတပိပိတူးတူးတယ်ပေါ့နော်။အနည်းတူးတာရှိတယ်ဘီဘီဒီချိုတာရှိတယ်။ဒါတွေကိုကျွန်တော်တို့ကျွန်တော်ရဲ့အမြင်ပေါ့ဒါတော့အသိချုပ်ရဲ့အမြင်မဟုတ်ဘူးဒါကျွန်တော်ဒီပိုင်းဟိုကူနည်းဆိုတဲ့လူတယောက်ရဲ့အမြင်လေးပြောပါမယ်။ဒီချက်ကဒါကနိုင်ငံတော်မှာလိုအပ်နေလို့နိုင်ငံတော်မှာလိုအပ်နေလို့နိုင်ငံတော်နိုင်ငံသားအားလုံးကလိုအပ်နေလို့ဒါထုတ်ပြန်တယ်လို့ကျွန်တော်လည်းမြင်ပါတယ်။အဲ့တော့ဒီတစ်ချက်ကအဲ့ဒီဒီတင့်နေတဲ့နေနဲ့ညှိနှိုင်ပါတယ်။ဘာလို့လိုအပ်လဲဆိုကျွန်တော်တို့နိုင်ငံသားအားလုံးရဲ့ထုတ်ပြန်ထားတဲ့အစီအစဉ်ကနေကိုအပြည့်အဝလိုက်နိုင်ဖို့ပုံပါတယ်ကျွန်တော်တို့ကအားနေနေတယ်ပေါ့နော်။အားနေနေတဲ့ကုသိုလ်ကဲပိန်းနေလို့ပြီးတော့လုပ်နေရတဲ့အခြေအနေရှိတယ်။ဒီလိုမျိုးကျွန်တော်တို့ရဲ့လိုက်နာနိုင်ဖို့နည်းနည်းလေးအားလျော့သွားတာနဲ့အမျှ COVID-19 ကဒါတတိယလိုင်းဆိုတော့ပြမဝင်လာဘူးလို့မပြောနိုင်ဘူးเนาะအခုတခြားနိုင်ငံတွေမှာဝင်ပြီးကျွန်တော်နိုင်ငံမှာလည်းမဝင်လာဘူးလို့မပြောနိုင်ဘူးလားပထမလိုင်းမတ်လ23ရက်နေ့ကကျုံပြီးတော့နည်းနည်းလေးပဲပမာဏသိကနေဦးကျွန်တော်တို့ဒီဆိုင်ပြီးတော့ပေါ့အကြောင်တရားတွေလည်းယော့လာတယ်ကျွန်တော်လူတွေကလေเนาะကျွန်တော်တို့ဒီပြင်အိုက်တဲ့ဖြစ်တာဟာဘာဖြစ်ဝေးရခိုင်မှာပြန်ဖြစ်လာလားရခိုင်မှာပဲတို့ဝေးသေးတယ်ဆိုပြီးတော့ဂျုံတိုင်းဆိုရင်ရန်ကုန်ရောက်လာကြတော့ကျွန်တော်လေးအကြောက်စရာလက်စရာတွေဖြစ်လာတယ်ပေါ့เนาะဆိုတော့အဲ့တော့အဲ့ဒီလူချီတွေရောက်တာနိုင်ငံတော်ကတော့ချမှတ်တယ်လို့ကျွန်တော်ဆက်ပါတယ်ဒါကတော့နိုင်ငံသားအားလုံးကကောင်းဖို့ဆီမံဆုံးဖြတ်တယ်လို့ပဲကျွန်တော်နေနေတာ